မြင်းစီအမ်ဘလက် live show လေးရဲ့ကျွန်တော်တိဆိုဖျော်ပြမှုနောက်ဆုံးအစီအစဉ်နောက်ဆုံးအပုတ်အနေနဲ့ကျွန်တော်တို့အားထားခဲ့ရတဲ့ကြိုက်နေသက်ခဲ့ရတဲ့ alternative rock association တယောက်ရဲ့တည်ထောင်လေးနဲ့ကျွန်တော်တိဆိုဖျော်ပြချင်ပါတယ်အဲ association ကတော့အခုချိန်မှာကွယ်လွန်သွားခဲ့ပါပြီကိုဒိုလုံးရဲ့တည်ထောင်လေးဖြစ်ပါတယ်တီစီလေးရဲ့နာမည်ကအစူတောင်းလို့အမည်ရပါတယ်။ပြီးတော့ကျွန်တော်တို့အခုအတီစီလေးနဲ့အတူကျွန်တော်တို့ကဘာမှာရင်ဆိုင်နေရတဲ့အခက်အခဲအကျက်တဲတွေအားလုံးကနေပြီးတော့ကဘာသူကဘာသားတွေအားလုံးကြော်လွားလွတ်မြောက်နိုင်ပါစေလို့လည်းကျွန်တော်နမိတ်ပြုလိုက်ရပါတယ်ဗျာ။ဖုန်ကြီးပါစေတန့်ရှည်စေအားလုံးစိတ်လဲကျန်ပါစေ။ဖုန်ကြီးဝါစေတရှင်စေအားလုံးစိတ်လဲကျန်ပါစေနောက်ဆုံးတောင်းပေးရင谁住苗还接班了没有